रोवा तो वो फिर रागों अल्लाह कितने विभाजन दे पाती ऐनी पाती हाँ तुम बताओ ना से विकाव बुरे सुरे खा जाओ ऐनी बात आओगे लीजें ने आओगे कुदरे लाओ कि ने जाता के रे सुनाओ किधर लिटी है अतीजा में हमें अबेरा में सर ने मार सीधू माउंस सुरे कलाली ऐरा नूरी ठेठा लीजें ने आओगे पीड़ित लोगों को जले उमा उमिंग महंगे म्यूने चुनो या मा अडवा नियनी का मैं स्वयं से प्योचा मुख्य पारे पिकान यो पार्टी है बहु लोमुजाओं तो उपचे पीड़ित लोगों को जले उमा उमिंग ऐरी मैं स्वयं हो बियों हुमा इसलिए बतावे को जले लाऊने पावे ने मुने पतलो एनर्जी पार्टी को पक्के प्योसू था भी चेंचो तंदपु प्योचा के बारे अलारू के महंगे म्यूने उये मा या मा मैं स्वयं हो बियो के जिंगले उमा उमिंग का खुलू हो बियो बारे จรุงนี่ก็เลยชอบเส้นนี้ออกเลยจรุงก็ต้องเทลงมาเลยนี่ก็ออกดูบางทีก็ต้องจับมาชอบเส้นนี้ออกเลยเพื่อเพื่อชุดละนี่จะเอาไปแบบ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 แ
Yoda Democracy, Pacho Party, Enedima, Islam Badawin, Liz and Ugo, Kuzle Long Liatajan, the name money, Messue, Sion Hobbyogere, Minkim Yune, Pidulotto, Kuzle, Uma Mingo, Yoga Pue Commission, Tainjabu, Season Nirelu, Pepena Mune, Energy Party, Dudia Ugata, Uma Manga, Piobari, Energy Barigo, Pokebi, Badai Jambia, Messue Nirajao, Yoga Pue Commission, Tainjabune, Luay, yes, a gamma, who print the answerable season a bee. Party Bahoma, New Jago, Sound Zine, Nidel Tuga Subare. A town say you got where to an energy body got Yuche Tare, Islam Badawin, Kuzle Long, Naushibi, Manly Muma, Dawin Miane, Jangoma, Beda Munema, Usi Dumount, Chibare, Kulu, Hobbio Mune, Badalu, Usi Dumount, Joraga, Jonang, the Shaloma, the Gajiroshin, who the Gero, who the Hindu, the main Mari, HP down a political cardi, Ala Mihon Taupea. မိတီလာလို့အခြေဖြစ်ဖြစ်အခြေအနေတွေကိုကြည့်မလားဟာလားဘလို့အခြေအနေတွေပဲကြည့်ကြည့်ဒီအွန်လိုင်းဆိုရှယ်မီဒီယာပေါ်ဒီမှာလဲဒီလိုမျိုးပဲမဟုတ်မှန်မှန်အနေနဲ့ကျွန်တော်တို့ကကြုံပြီးတော့ကျွန်တော်ကျွန်တော်တို့တွေအခြေအနေစိုးတွေကိုကျွန်တော်ရင်ဆိုင်ခဲ့ရတယ်ဆိုတော့ဒါတွေကဒီအချိန်မှာရက်တင်ပြီပါကျွန်တော်တို့ကတိုင်းပြည်ကိုတိစောက်တဲ့အခါမှာဘာသာပေါင်းစုံလူမျိုးပေါင်းစုံဟာလားက
ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမောင်မြင့်ကိုဆက်သွယ်မေးမြန်းရမှာတော့တကယ်စနဲ့ပတ်သက်ပြီးမဆွေးနွေးလိုကြောင်းသူကပြောပါတယ်ဟုတ်ကဲ့ဟိုတိတဖတ်ပါတီကကော်မရှင်ကိုတိုင်ကြားမယ်ဆိုပြီးတော့လေအဲ့လိုမျိုးစီစဉ်နေရတာမျိုးရှိလို့ပါရှင်အဆရာဘက်ကများဟိုမှတ်ချက်တစ်ခုခုပြုလို့တာများရှိမလားလို့ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆရာအဲ့လိုမျိုးပြောခဲ့တာမျိုးရှိလားရှင်အဲ
ပြောင်းစုရောက်ပွဲကော်မရှင်ရဲ့သတင်းစာရှင်းလင်းပွဲမှာပြောထားပါတယ်နိုင်ငံရေးလုပ်တဲ့နေရာမှာဘာသာရေးကိုအလွဲသုံးသားမပြုရဘူးဘာသာရေးနဲ့နိုင်ငံရေးရောထုတ်လို့မရဘူးဆိုပြီးတော့လည်းအချိန်ချင်းကျွန်တော်တို့ပညာပေးတွေလည်းလုပ်ပါတယ်လုပ်ထားပါတယ်အဲ့လိုကျွန်တော်တို့ဘာသာရေးကိုနိုင်ငံရေးအတွက်အလွဲသုံးသားလုပ်ပြီဆိုလို့ရှိရင်ရွေးကောက်ပွဲဥတွေမှာအခန်း 7 မှာပါတယ်ပြည်မှုနယ်ပြည်ဒဏ်တွေလည်းညှိစွန့်တယ်နောက်ပြီးတော့ရွေးကောက်ခံရလို့အနိုင်ရသွားတော့မှအဲ့ဒီကိစ္စပေါ်ပေါက်လာလို့ရှိရင်အနိုင်ရခြင်းကနေပြီးတော့ပြန်လည်းပြတ်သွားနိုင်ပါတယ်ဆိုတာလည်းပဲ ရွေးကောက်ပွဲဥတွေပုံမှန်30ဇာမြင့်ဆွဲရဘာသာရေးကိုအကြောင်းပြပြီးစာနာမဲပေးရတော့လကောင်းစာနာမဲမပေးရတော့လကောင်းပြောဆိုခြင်းဟောပြောခြင်းကြေညာချက်ထုတ်ပြန်ခြင်းနဲ့အဲ့ဒီလိုပြုလုပ်ဖို့အားပေးလှုံ့ဆော်မှုပြုသူဒါမှမဟုတ်အဲ့ဒီလိုပြုလုပ်တဲ့အဖွဲ့အစည်းဝင်ဖြစ်သူဟာရွေးကောက်ပွဲမှာရွေးကောက်ခံပိုင်ခွင့်မရှိဘူးလို့ဖော်ပြထားပါတယ်လူမျိုးရေးဘာသာရေးကိုအကြောင်းပြပြီးမဲပ
ဒီအမေပြုတ်ချက်မှုလည်းမြောက်တာကြောင့်ရွေးကောက်ပွဲမှာအနိုင်ရသည့်တိုင်အောင်ကန့်ကွက်သူရှိရင်ရွေးကောက်ခံကိုယ်စားလှယ်ဖြစ်မှရုပ်သိမ်းခံရနိုင်တယ်လို့ကော်မရှင်ကတတိပေးထားပါတယ်ခင်ဗျာ